အားလုံးပဲမင်္ဂလာပါ။ဒီသင်ခန်းစာမှာတော့ HSK Level 1တရားအတွေကိုလေ့လာသွားမှာပါ HSK Level 1 Standard Course စာမျက်နှာနံပါတ်16မှတ်စု2ကိုလေ့လာကြည့်အောင်အခုရှင်းပြသွားမယ့်ဝါဟာရလေးကတော့ဟုတ်တယ်ဖြစ်တယ်လို့အဓိပ္ပာယ်ရပါတယ်။အသံထွက်လေးလေ့လာကြည့်အောင်။ shit shit ဒီစကားလုံးကတော့ verb တစ်ခုဖြစ်တယ်ပေါ့နော်။ဒီ verb ကတော့ကျွန်တော်တို့ verb အမျိုးအစားဆိုရင်နော်။ကောက်ချက်ချကရိယာအမျိုးအစားဖြစ်တယ်။အဲ့တော့ကောက်ချက်ချကရိယာဆိုတာဘာကိုပြောတာလဲဆိုတော့သူက subject နဲ့ object တွေကမှတ်ချက်ပေးတဲ့သဘောကိုပဲပြတာဗျ။ဆိုလိုတာတော့ပုံမှန်အတိုင်းဆိုရင် subject ဆိုတာကပြုလုပ်သူ object ဆိုတာခံရသူ။ဒါပေမဲ့ကောက်ချက်ချကရိယာဖြစ်တဲ့ shit ကိုသုံးထားလို့ရှိရင် subject ကပြုလုပ်သူမဟုတ်သလို object ကလည်းခံရသူမဟုတ်ဘူးပေါ့နော်။ subject နဲ့ object ဒီဒါဒီဒါဖြစ်ပါတယ်ဆိုပြီးတော့ဒါကောက်ချက်ချပေးတဲ့သဘောမှတ်ချက်ပေးတဲ့သဘောတွေမှာပဲသုံးတယ်ဗျာနော်။ဒါကြောင့်မို့ shit ဆိုတဲ့ verb ကကောက်ချက်ချကရိယာအမျိုးအစားဖြစ်ပါတယ်။လေ့လာကြည့်အောင်။李月个是亚妈吧？李月是老师，李月是老师，李月个是亚妈吧？哎呦，李月的男个咯，subject 你能读他吧嘞？老师说的男个咯，object 干部批吧嘞？哎呦，读的读批吧嘞？说不要，没钱背他嘞，得包包呢？说了李月的是亚妈批吧嘞？没钱背他啦，但够吃吃他嘞，得包包呢？高比便利了几啊？李月个是亚妈吧？李月是老师，李月是老师。ကျွန်တော်ကအမေရိကန်လူမျိုးပါ။ War shit မေဂေါ်ရယ်။ War ဆိုတာကျွန်တော် shit ကဖြစ်တယ်။မေဂေါ်ရယ်ဆိုတာအမေရိကန်လူမျိုး။မေဂေါ်ဆိုတာကအမေရိကန်နိုင်ငံ။ရယ်ဆိုတာကနိုင်ငံရဲ့နောက်မှာလူကိုထည့်လိုက်ရင်ဒါဒီနိုင်ငံသားဒီလူမျိုးဆိုတဲ့အဓိပ္ပာယ်ပေါ့နော်။အဲ့တော့ကျွန်တော်ကအမေရိကန်လူမျိုးပါ။ War shit မေဂေါ်ရယ်။ War shit မေဂေါ်ရယ်။သူကကျောင်းသားပါ။ Tha shit xue sheng他ဆိုတာကသူရှစ်ဖြစ်တယ်ဟုတ်တယ်ဆွေရှုံးစာကြောင်းသားအဲ့တော့သူဒီကြောင်းသားဖြစ်ပါတယ်ဆိုပြီးတော့မှတ်ချက်ပေးထားတဲ့သဘောပေါ့နော်သူကကြောင်းသားပါ他是ဆွေရှုံး他是ဆွေရှုံးဟုတ်ကဲ့ပါကျွန်တော်ရဲ့ Chinese for website e-learning membership program ကိုကြိုဆိုပါရစေကျွန်တော် website မှာ member တစ်ချိန်ဝင်ထားရုံနဲ့တရုတ်စကားပြောအရေးဖက်အတန်ထွက်တဒညာဆန်းတွေနဲ့ HSK သင်ခန်းစာတွေကိုခောင်းမဲ့လေ့လာခွင့်ရမှာပါလေ့လာခွင့်ရရှိမဲ့ကိုယ့်စီအတွက်80ကျော်ဖြစ်ပြီးတော့ဒီထဲမှာဗီဒီယိုသင်ခန်းစာစုစုပေါင်း1600ကျော်ပါဝင်ပါတယ်တင်ကြားနည်းစနစ်တွေနဲ့ချက်လက်အသေးစိတ်ကိုတော့ကျွန်တော်တို့ရဲ့ website စာမျက်နှာမှာအလွယ်တကူဝင်ရောက်ကြည့်ရှုနိုင်ပါတယ် website အချက်လက်တွေကိုတော့ကျွန်တော်တို့ရဲ့ Chinese for All page messenger နဲ့ message page ပို့ဆက်သွယ်မေးမြန်းနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျသင်ခန်းစာလေးကိုဆက်လေ့လာကြရအောင်အဲ့တော့ခုနကကျွန်တော်တို့ပြောခဲ့သလိုပဲ shit ဒီ verb ကတော့ကောက်ချက်ချ verb တစ်ခုဖြစ်ပါတယ်ဟုတ်တယ်ဖြစ်တယ်ပေါ့နော် subject နဲ့ object ကိုမှတ်ချက်ပေးဖို့အတွက်သုံးထားတာဖြစ်ပါတယ်သူ့ရဲ့အငင်းပုံစံလေးကိုလေ့လာကြည့်အောင်မဟုတ်ဘူးဒါဆိုရင်တော့ပို shit ပို shit အဲ့တော့ဒီစကားလုံးကသူ့ရဲ့မူလအတန်ထွက်ကတော့ပို့လို့အတန်ထွက်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကပို့ shit လို့ဖတ်လို့တော့မရဘူး။ဘာလို့လဲဆိုတော့ဒီမှာဒီအတန်ကိုကျွန်တော်တို့လိုက်ကြည့်ရမယ်ပေါ့နော်။သူနဲ့တွဲမဲ့စလုံးရဲ့အတန်ထက်ဒီ၄တန်မြောက်ဖြစ်နေတယ်ဆိုရင်သူကပို့လို့မထွက်ဖဲနဲ့ပူလို့ထွက်ပေးရတယ်။ဒါလေးတစ်ခုတော့သတိထားပေါ့နော်။ဒါကြောင့်မို့ဒီစလုံးကိုသူ့တစ်လုံးနဲ့ဖတ်ရင်ပို့လို့ဖတ်တယ်။ဒါပေမဲ့ရှစ်နဲ့တွဲတဲ့အခါမှာတော့ပို့ရှစ်လို့မဖတ်ရပါဘူး။ပို့ရှစ်လို့ပဲဖတ်ရပါတယ်။ဒါလေးသတိထားပါနော်။တန်ထလေးပြန်လေ့လာကြည့်အောင်မဟုတ်ဘူးဆိုတော့ပို့ရှစ်။ပို့ရှစ်李月个是亚妈吧？李月是老师，李月是老师。都过今朝路，一年都没，但是也是说的啥个？不是路，表都路亚话嘞。李月个是亚妈么？好吧不？李月不是老师，李月不是老师。今朝个 American 路标吧？我是美国人，我是美国人。ကောင်းပြီဒါကိုအငင်းသုံးမယ်မဟုတ်ဘူးလို့ပြောချင်တယ်ဒါဆိုရင်တော့ ဝါ不是美國人ကျွန်တော် American လူမျိုးမဟုတ်ဘူးသူကကျောင်းသားပါ他是學生
他是学生，他가读学生사정답是가라好대피대보나두가정답吧？他是学生，都정답하고불러年级啊？他不是学生，他不是学生，都정답하고불。第三道例例垃圾吧？中国人第六个中国啥？第六哪个人？对来路写的第哪个的第六个不呢？第六个中国人。中国人第六名，四亚嘎第六名吧。老师是中国人，老师四亚，老师四亚，中国人第六名是后头皮带包呢。四亚嘎第六名皮包嘞，所以没切比他了不？老师是中国人，啊，你嘞懂几吧？哦，四亚嘎第六名么好不？老师不是中国人，老师不是中国人。阿龙，我接受的嘛嘞？